တယ်။ဝန်ကြီးတွေဒုဝန်ကြီးတွေအများကြီးရှိတယ်။ကျွန်တော်ပြောချင်တာ percentage ကိုပြောချင်တာ။ပါဝင်တာဝန်ထမ်းစစ်ဆောင်ခွင့်ရတဲ့ percentage ဟာငဲနေသေးတယ်။ဒါကဟိုနိုင်ငံရေးစက်တာမှာတခါစီးပွားရေးစက်တာလူမှုရေးစက်တာတွေမှာလည်းကြီးလိုက်တော့လေအလားတူဖြစ်နေတယ်။တကယ်တော့ဥမာစောစောဆရာမပြောဆိုမူရန်အကြောင်းနေမှာကြည့်လိုက်လို့ရှိရင်အဲဆရာမတွေကများနေတယ်ဆရာအင်အားကနည်းနေတယ်တက္ကသိုလ်တွေမှာလည်းအလားတူပဲတကယ်တော့ဟိုအဲ့လိုမဖြစ်သင့်ဘူးပေါ့ဆိုကျွန်တော်တို့ပြောချင်တာဒီလိုမျိုးဖြစ်နေရခြင်းဟာကျွန်တော်တို့မှာပြုပြင်စရာတွေဖြည့်ဆည်းစရာတွေရှိနေတယ်ကျွန်တော်တို့ဟလာတိုင်းပြည်အတွက်ကျွန်တော်တို့မျိုးဆက်တွေအတွက်အဲကျွန်တော်တို့ဟို as we can ပေါ့နော်ကျွန်တော်တို့တတ်နိုင်သလောက်ဒါမျိုးတွေကျွန်တော်တို့လုပ်ပြီးသွားရမယ်ဒါဒီလူလက်ပိုင်းလူကြီးပိုင်းရောက်လာတဲ့ဟိုတာဝန်တည်သောတာဝန်ယူရမယ့်နိုင်ငံသားများကောင်းနိုင်ငံသားကောင်းများရဲ့စိတ်ထားကတော့အားလုံးမှာရှိရမှာပေါ့နော်ကျွန်တော်အဲ့လိုမြင်ပါတယ်ဆိုတော့ဒီ percentage နဲ့ကျွန်တော်လုံးကြည့်လိုက်တဲ့အခါကျွန်တော်ကတော်တော်နင်းနေတယ်နင်းနေတော့ကျွန်တော်အဲ့ဒီမှာလည်းကျွန်တော်မရက်သေးဘူးဒေါ်စင်ပါရဲ့မရက်ပဲနဲ့ဆရာမရဲ့ကျွန်တော်နောက်တစ်ဆင့်ကျွန်တော်ထပ်ဝင်ကြည့်လိုက်တယ်ဒါဆိုရင်တနိုင်ငံရင်းလိုက်ဘလောက်နှိစရာကျွန်တော်ရမလဲကြည့်လိုက်တော့ကဘာပေါ်မှာဒီ genocide လုပ်တဲ့ဟိုအဲရဝမ်ဒါရဝန္ဒာပါလီမန်မှာအမျိုးသမီးအမတ်ကအများဆုံး60 56ရာခိုင်နှုန်းကျော်ရှိတယ်။ဆိုလိုတာရဝန္ဒာနိုင်ငံကအမျိုးသမီးတွေမိခင်အုပ်ထိန်သောခေတ်လိုပုံစံမျိုးအမျိုးသမီးတွေကနိုင်ငံကြီးကိုပို့ပြီးတာဝန်ယူနေတယ်ဆိုတဲ့ဟာကိုသွားတွေ့ရတာ။ဆိုတော့သူ development ကိုတော့ကျွန်တော်ဒါ ongoing study ပေါ့နော်ကျွန်တော်ဆက်ပြီးတော့စောင့်ကြည့်ပြီးတော့ကျွန်တော်လေ့လာကြည့်နေပါတယ်။အမေရိကကျတော့အဲ့ world ranking မှာဟိုဟာပဲရှိတယ်အမျိုးသမီးဒီနိုင်ငံရေး empowerment ပေးထားတာ78 rank number 78ပဲရှိတယ် global 98တယ်အမျိုးသမီးတွေတာဝန်ယူဟုတ်ကဲ့နောက်အဲ့ဒီမှာထူးထူးခြားခြားအဲ့တော့ဖွံ့ဖြိုးရေးနိုင်ငံတချို့ကိုသွားကြည့်လိုက်တော့ဥပမာ Spain ပေါ့နော် Spain တို့ Germany တို့တခါအဲ့လိုသွားကြည့်လိုက်တော့ဘာသွားတွေ့လဲဆိုတော့သူတို့မှာဥပဒေပါပြတ်ထန်းထားတယ်ဘယ်ကဏ္ဍဘယ်ကဏ္ဍမှာအမျိုးသမီး proportion အချိုးအစား rate ကဘယ်လောက်ရှိရမလဲပါလီမန်မှာ 60% ဒီအမျိုးသား40% ဒီအမျိုးသမီးဖြစ်ရမှာ corporate တွေမှာတော့ဘယ်လိုဖြစ်ရမှာဆိုတာမျိုးကိုဥပဒေနီးဥပဒေနဲ့တော့ပြဋ္ဌာန်းထားလိုက်တယ်ဆိုလိုတာသူတို့ကဒီအမျိုးသမီးတွေရဲ့တန်ဖိုးအမျိုးသမီးတွေရဲ့အခမ်းအနားကိုအလေးထားပြီးတော့ဗောနော်ဗျိုင်းသူဗျိုင်းသူရွှေ့မယ်ဗျိုင်းသူတွန်းရမယ်ဆိုပြီးတော့အဲ့လိုမျိုးဥပဒေနဲ့ပြဋ္ဌာန်းပြီးလောက်တာတွေ့တယ်သူတို့အဲ့လိုလောက်တာကောင်းသလားမကောင်းဘူးဆိုတာလက်ရှိသူတို့နိုင်ငံတွေရပ်တည်နေတဲ့သူတို့လူ့အဖွဲ့အစည်းရပ်တည်နေတဲ့အဆင့်တန်းလေးကိုကြည့်လိုက်ရင်သွားတွေ့ရတယ်ဟိုဖင်လန်တို့ပေါ့နော်နော်ဝေးတို့စသည်ဖြင့်ပေါ့နော်အဲ့လိုမျိုးလေးတွေပေါ့ဆိုတော့ကျွန်တော်တို့နိုင်ငံမှာတော့စောစောကျွန်တော်တင်ပြခဲ့သလိုပဲဆွေးနွေးခဲ့သလိုပဲ percentage ကတော့အကြောင်းအရောသောအကြောင်းနည်းနေသေးတယ်ဒီနည်းနေခြင်းဟာကျွန်တော်တဦးကြီးအမြင်အရပြောရရင်တော့နိုင်ငံအတွက်ရည်ရှိမှာမကောင်းဘူးမတင်လျော်ဘူးကျွန်တော်တို့အမျိုးသမီးကဏ္ဍကိုပို့ပြီးတော့ဟိုကလုတ်ပေးရမှာပေါ့နော်ဆိုတော့အဲ့ဒီလိုအမျိုးသမီးတွေကနိုင်ငံရေးနယ်ပယ်အုပ်ချုပ်ရေးနယ်ပယ်ဒီမှာပို့ပြီးတောင်းဝန်ယူလာနိုင်ဖို့ဆိုရင်ပုံမှန်လင်းလင်းပြောရရင်အမျိုးသားတွေကအလာဟိုလက်ဖြားခါလောက်တော့သို့မဟုတ်အတိအမှတ်ပြုရလောက်တော့အရေးချင်းများအမျိုးသမီးတွေမှာရှိကိုရှိနေရမယ်အဲ့တော့ဒီလိုအရေးချင်းတွေအမျိုးသမီးတွေရဲ့ပင်ကိုအရေးချင်းတွေပို့ပြီးဖွံ့ဖြိုးတိုးတက်လာအောင်ဘလို့နီးလန်းနေနဲ့လုပ်ရင်ပိုကောင်းမယ်လို့ဒေါ်စင်မောင်ကယူဆပါတယ်ဆွေးနွေးပြပါဆရာမနီးလန်းပေါင်းများစွာတော့လိုမှာပေါ့လေဟုတ်ကဲ့ဆိုတော့တခုတည်းတော့ပြောဖို့လို့ခက်တယ်ခုနအခွင့်အရေးနဲ့အခွင့်အလမ်းကိုချိတ်ဆက်ထားဖို့လို့လိုမယ်လို့ကျွန်မပြန်ကောက်ချင်တယ်ကျွန်မခုနတရောင်းမှာပြောခဲ့တယ်လို့ဟုတ်ဘာဖြစ်လို့ဆိုတော့အခွင့်အရေးလည်းရှိရမယ်အဲ့ဒီအခွင့်အရေးကိုသွားနိုင်တဲ့ဟုတ်အခွင့်အလမ်းတွေလည်းများများဖန်တီးပေးထားရမယ်လို့ကျွန်မယူဆတယ်အဲ့လိုပြောတဲ့နေရာမှာခုနပညာရေးပေါ့လေပညာရေးရနေပြီးတော့ဆားရမယ်နောက်တစ်ခု family ပေါ့ဟုတ်ကဲ့ဒီသားစုတွေကနေပြီးတော့လဲစရလိမ့်မယ်လို့ထင်တယ်။ဘာလို့လဲဆိုတော့ကျမတို့ educate လုပ်ခဲ့တာအဖေတွေအမေတွေသူတပြင်းအမေတွေလက်ထဲမှာမိခင်တွေလက်ထဲမှာဟိုဒီပုံစံသွေးခံခဲ့ရတာငယ်စဉ်ကလေးကတန်ဖိုးထားမှုတွေမိခင်တွေရဲ့အခန်းကဏ္ဍကအရန်အရေးကြီးတယ်လို့ကျမကတော့ယူဆတယ်။ပြီးရင်တော့စာသင်ကျောင်းတွေဥပမာဘလောက်အရေးကြီးလဲဆိုလို့ရှိရင်ကျမတို့ငယ်တုန်းကသင်ခဲ့ရတဲ့ဥမာသင်မုန်းကြီးဖတ်စာမှကြည့်ပုံဖော်ထားပုံတွေအမျိုးသမီးကိုပုံဖော်ထားတာဒီ stereotype အမျိုးသားကိုပုံဖော်ထားတာဒီပုံစံပဲအဲဥပမာကျမတို့ဒီ forum တခုမှာမြို့သားတယောက်ကအဲ့ဒါကိုထောက်ပြမှုတယ်ရဲသားကြီးကကိုလာရွှေလူစိုးဖမ်းဖို့တာဝန်ကြီးဒါဒီပုံစံပဲယောက်ျားလေးဆိုဒီပုံစံတို့လုံးမေမက်ခင်မြရင်ထင်းရရင်ကြမ်းကျင်လာဆိုတော့ရိုးကမတူဘူးလေဟုတ်ကဲ့အဲ့တိုင်းမှာငငယ်လေးကဒါပဲတွေ့တယ်နောက်တစ်ခုရုပ်ရှင်နေ
ကျမအဲ့ဒါတွေကအရင်အရေးကြီးတယ်လို့ထင်တယ်မီဒီယာပေါ့မီဒီယာမှာမှအယုတ်ကောအတန်ကောပါတဲ့ကျမတို့ရဲ့ရုပ်ရှင်တွေအဲ့ဒါအရင် influence ဖြစ်တယ်အရင်လူအဖွဲ့အစည်းကိုလွှမ်းမိုးနိုင်တယ် role model တွေကဟိုနိုင်ငံရေးသမားဆိုတာကြောက်တဲ့အချိန်မှာမမကျမတို့တိုင်းပြည်မှာဝေးလို့ဘယ်ဟာစခဲ့တော့ဘသူဖြစ်ချင်လဲဆိုဒီ model role model တွေကနေစတာသူတို့ရဲ့ the most powerful media ဒီ movie ပဲ movie ပဲဘာလို့ကျမတို့လူငယ်တွေကလေးတွေကိုအမှုပညာကိုချစ်တတ်အောင်အမှုပညာကိုချစ်တတ်ရင်လူသားကိုချစ်တတ်သွားတယ်ခုနပြောတဲ့ယောက်ျားမိန်းမအမှုပညာမှာအဲ့ဒါတကယ်တော့အမှုပညာသမားတွေသိချင်တာကြည့်ကြည့်မယ်ဆိုရင်ကျွန်တော်အဲ့ဒါသွားတွေ့ရတယ်ဆိုတော့ဒေါ်စင်မပြောတာကျွန်တော် catch up လုပ်ကြည့်တာတော့ဒီ educate ဆိုတဲ့နေရာမှာဒီစာသင်ခန်းထဲမှာသင်တာမျိုးတစ်ခုတည်းနဲ့မလုံလောက်နိုင်ဘူးအဲ့တော့ဒီကျွန်တော်တို့ပေါ့နော်အမျိုးသမီးတွေရဲ့ကဏ္ဍတကယ်ကိုဖွံ့ဖြိုးလောက်တကယ်ကိုနိုင်ငံရေးစီးပွားရေးလူမှုရေးတွေမှာထိထက်ပို့ပြီးတော့ထဲထဲဝင်ဝင်တာဝန်ယူခွင့်ရှိလာအောင်အမျိုးသမီးတွေရဲ့တန်ဖိုးကိုမဟာပုရိသအမျိုးသားများကဟလာတကယ်ကိုဓမ္မထိတန်ကြကြနားလေသဘောလောက်ပေါက်လက်ခံလာအောင်လုပ်ဖို့ဆိုရင် educate လုပ်ဖို့ဆိုရင်စာသင်ခန်းအရာမလုံလောက်ဘူးဒီလိုမီဒီယာတွေလိုမျိုးပေါ့နော်တခြားတော့ channel ပေါင်းများစွာကလုံးမှာပဲရမှာလို့ဒါ motivation အပိုင်းပြီးတော့မှအဲ့တော့မှ institutionalize ပြန်လုပ်ဖို့ကျွန်မတို့ right လိုအပ်မယ်လို့ကျွန်မတို့ဟုတ်ကဲ့ user တွေဒါခုနအဲ့ဒါခွဲခြားပြီးတော့သွားလို့မရဘူးလို့ကျွန်မပြောချင်တာခုနဘလို့ပဲ policy တွေဆောင်ရွက်ပုံမှာခြားခြားအဲ့ဟိုရောင်းနိုင်မှု reach out မလုပ်နိုင်ဘူးတခုပေါ့ကျွန်မစိုးရင်တာတခုရှိတယ်ခုနကကျွန်မတို့အမျိုးသမီးအခွင့်အရေးနဲ့ပတ်သက်လို့ရှိရင်အခွင့်အရေးကိုပြောပြီး okay အခွင့်အရေးပေးလိုက်မယ်ဆိုပြီးတော့မှဟုတ်တာပါတော့အရေးချင်းမဖြစ်ဘူးဒီမှာပေးသားပဲမရဘူးဆိုတဲ့ဟာမျိုးကျွန်မအဖြစ်မခံနိုင်ဘူးဆိုတော့ခုနတကယ်အရေးအသွေးရှိနေတဲ့သူရှိပါတယ်ဒီလားသူတို့လည်းပေးတင်တယ်နောက်တစ်ခုကခုနအခွင့်အလမ်းတာဝန်ကြီးများမရလို့သူတို့ရဲ့ capacity သူတို့ရဲ့ရှိနေတဲ့ potential ကိုကျွန်တော်ဖွင့်ပြောအောင်မလုပ်နိုင်ခဲ့တာဟာဒီတူတယောက်တည်းရဲ့ဟိုအားနေချက်လားလူအတိုင်းဝိုင်းရဲ့အားနေချက်လားကျွန်တော်တို့လည်းပြန်ပြီးတော့ချင်းကပ်ကြည့်ဖို့လို့တော့လုံမယ်လို့ထင်တယ်ဆိုတော့အဲ့တော့ capacity development တွေကိုလည်းစနစ်တကျ package လိုက်တွဲပြီးသွားဖို့လိုအပ်တယ်လို့ထင်ပေးလိုက်တာပဲဆိုပြီးကျမတို့ကခုန trap day ကိုသွင်းသလိုမျိုးဆိုရင်တော့နည်းနည်းပြဿနာရှိတယ်။ဘာလို့လဲဆိုတော့ကျွန်တော် in the over pass ပေါ့အတိတ်ကာလကိုပြန်ကြည့်ဖို့လိုတယ်။အတိတ်ကာလမှာကျမတို့ဘယ်လောက်အခွင့်အရေးရခဲ့လဲ။ကိုယ့်ရဲ့ capacity ကိုယ့်ရဲ့အခြေသေးတွေကိုဖြည့်ဖို့လို့မဟုတ်ဘဲနဲ့အခုမှရော့ရှိရင်ပြီးရောဆွဲတင်ဆိုပြီးတင်လိုက်တာမျိုးတော့ကျမအဲ့လိုမျိုးတော့မဖြစ်စေချင်ဘူးဒီလို promote လုပ်တယ်ဆိုတဲ့နေရာမှာတကယ်အသေးသေးချာချာ strategically စဉ်းစားပြီးတော့ဟို package လိုက်ကြည့်ဒီဟာကိုလုပ်မယ်ဆိုရင်စိတ်ပါလက်ပါလုပ်သင့်တယ်လို့ကျမတို့ဒီလိုယူဆပါတယ်မြန်မာနိုင်ငံရဲ့ရုပ်သံကြီးပြည်သူများခင်ဗျာအခုကျွန်တော်တို့မြန်မာနိုင်ငံရေးနဲ့အမျိုးသမီးများရဲ့အခမ်းအနားဆိုတဲ့ political dialogue အစီအစဉ်ပထမပိုင်းဆွေးနွေးမှုပြီးဆုံးပြီဖြစ်ပါတယ်ဒုတိယပိုင်းအစီအစဉ်ကိုဆက်လက်တင်ဆက်ပေးပါဦးမယ်ခင်ဗျာကျေးဇူးတင်ပါတယ်